ဆိုးရမအောင်သေးပါဘူးလုံးလုံးကြာရှိပါတယ်အကြခင်ပြောပြောပါဘောသူကချိန်တိုင်းတော့ပြောပါဟုတ်တရားမကွဲဘူးကျွန်တော်ခက်တယ်အဲ့ဒါအဲ့လိုလည်းမဟုတ်ပါဘူးအဲတရားအဲ့လိုမျိုးကျွန်တော်ကအချိန်ကြာကြီးကျွန်တော်ကွဲမနေဘူးအဲဘယ်လိုခေါ်မလဲကွဲရဆိုတော့ကျွန်တော်ကအဲ့လိုမရှိဘူးကျွန်တော်ကအဲကိစ္စတစ်ခုဆိုကျွန်တော်ဘယ်တော့မှနောင်နာပြန်မရတတ်ဘူးအဲကိုနောင်နာရနေလို့လည်းဘာမှမထူဘူးမထူလို့ဆိုတော့ကျွန်တော်ကရှေ့ပဲရှောက်တယ်ရှေ့ပဲဆက်ရှောက်တယ်ကျွန်တော်နောက်ပြန်ဘယ်တော့မှပြန်မလှည့်တတ်ဘူးဘာလို့တိစားပါလဲ။ရှင်တမဘာလို့တိစားပါလဲ။နေတော့နေတော့ဘောရန်ကောင်းပြီနေတော့။ဒါနဲ့မှာအော်ဒီကောင်ကောင်းပြီတချင်းနဲ့ပါပေါ့နော်။တချင်းနဲ့မှာညီလေးမင်းဆက်တယ်လေရိုက်ကြဖြစ်တယ်ပြီးတော့ကျိုးစင်ရဆိုတော့ကျွန်တော်တို့ DDMC ကညီမလေးပဲပေါ့နော်အဲ့ဒီတော့ကျွန်တော်ပါဝင်ပြီးရည်ရွယ်ပြီ။ဘယ်လိုပြောမလဲဒါကြောင့်တော့ပေါ့ဇက်ဖတ်ကြည့်လိုက်တဲ့အခါမှာအော်ဘယ်လိုပါမလဲဒီတော့ဇာလီရလည်းမဆိုးဘူးပေါ့နော်ဒီမှန်တမ်းပြောရရင်တော့ကျွန်တော်လုံးနေကြပုံစံနေတော့ဖြစ်တယ်ဒါပေမဲ့ဟိုကျွန်တော်လည်းဒါကိုယ့်ရဲ့သူအချင်းချင်းမျိုးကျွန်တော်ကူညီပေးနေတာလည်းပါတယ်ပါတယ်ဖြစ်တယ်ဆိုကျွန်တော်ချက်ပြီးဖြစ်တာပေါ့နော်ဟိုအဲ့လိုမျိုးအကျွမ်းနှုံဝင်ဖြစ်လာဆိုတော့ဒါကျွန်တော်ဇက်ကောင်ရအောင်ဇက်ကောင်ရပဲကျွန်တော်အသေးဆုံးပါအကျွမ်းနှုံဝင်ဖြစ်တယ်တော့မဟုတ်ပါဘူးတော့လုံးဝဒီတချင်ချူးစင်ရရဲ့အတန်ကလည်းအတန်ပါပါသူကောင်းတယ်မထင်တော့ဘူးပေါ့နော်သူတော့အတန်ဆုံးတတ်မယ်ကောင်းမယ်လို့ဒါပေမဲ့နားတော်ကြည့်တော့တော်တော်ကောင်းတယ်သူ့အတန်နဲ့ရောဒီစာသားတွေနဲ့ရောလုံးဝ quality ဖြစ်နေတဲ့အတွက်ဟိုဒီလိုပုံနဲ့နားထောင်လိုက်တဲ့အချိန်မှာဟိုအရန်ခံစားချက်အရန်ပြင်းစေတဲ့တခြင်းတစ်ပုဒ်ဆိုတာဒါနားထောင်တဲ့သူတွေပြီးကြတော့ဒါတခြင်းလည်းဖြစ်တဲ့အတွက်ပေါ့နော်ပြီးတော့ကိုယ်လူတွေလုပ်တဲ့ဟာလည်းဖြစ်တဲ့အတွက်အဲ့လိုပြီးတော့ကျွန်တော်ရန်တော့မစင်းတော့မစင်းစားဖြစ်တော့ဘူးပေါ့နော်ဒါရောဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ပါဝင်အကူအညီအားဖြည့်ပေးလိုက်လို့အလုံးအစင်ပြေသွားတယ်ဆိုရင်ပြီးတော့တစ်ဖွဲ့လုံးလည်းအစင်ပြေဆိုကျွန်တော်ကျေနပ်တယ်ပေါ့နော်ဟိုဘယ်လိုပဲဖြစ်ဖြစ်ဒါဟိုကျွန်တော်ပါဝင်အားဖြည့်ပေးရအတွက်လည်းကျွန်တော်ဝမ်းသာပါတယ်အဲဒါကတော့ပြောမယ်ဆိုရင်ကိုယ့်ပုံမှာရန်ကောင်းတဲ့သူတော့တန်ဖိုးထားတင်တာပေါ့နော်ဒီ character တွေအော် sorryအော် character တွေကဒါတော့အပြင် character အပြင်လို character လည်းအပြင်မှာမရှိတော့ဆိုရှိပါတယ်အဲကို့ပေါ်အရန်ကောင်းတယ်ရန်နားလည်ပြီးတယ်ရန်စာနာပြီးတယ်ဆိုရင်လူကြီးကအနိုင်ယူကျင်ကြတယ်အနိုင်ယူကျင်ကြတယ်ဆိုတော့ဖြစ်တဲ့အတွက်အဲ့လိုမျိုးကို့ပေါ်မှာယောက်ျားလေးပဲဘက်ကပဲဖြစ်ဖြစ်မိန်းကလေးဘက်ကပဲဖြစ်ဖြစ်ကို့ပေါ်မှာကောင်းတယ်တန်ဖိုးထားတယ်ဆိုရင်အဲ့ဒီသူတို့ရဲ့တန်ဖိုးထားမှုနားလည်မှုလေးကိုပြန်ပြီးတိတက်ဖို့လိုတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲ့လိုမျိုးတော့ဟိုပုံမှန်ဒါကတော့အပြင်မှာဟိုတကယ်ရှိလို့ပေါ့နော်တကယ်ရှိလို့လည်းဒါမျိုးတွေလောက်တာတော့ဆိုတော့ဟိုဒီလိုမျိုးဇလန်းထဲမှာထည့်ရတာဆိုတော့အဲ့လိုမျိုးတွေမဖြစ်စေဖို့ပဲကျွန်တော်အကြံပေးချင်ပါတယ်မသိဘူးပြောတာကျွန်တော်လည်းဇလန်းပတ်ကြည့်ပြီးတော့ based on true story ဆိုတော့ဘယ်သူဇလန်းလဲကျွန်တော်လည်း like မေးမနေဘူးပေါ့နော်အဲ့တော့ true story ဆိုတော့ true story ပဲကျွန်တော်ရိုက်လိုက်တော့အဲ့တော့မပြောတတ်ဘူးကျွန်တော်လည်းဟုတ်ပြီးပြန်အောင်တော့ဘယ်လိုပြောလဲအဓိကကျွန်တော် subscribe ကိုကျွန်တော်ဖတ်တယ်ဖတ်ပြီးတော့ဘယ်လိုနေရာလေးမှာပါလုံးမယ်ပေါ့ဘယ်လိုစကားကိုဟိုဘယ်လိုပုံစံနဲ့ပြောလဲပေါ့နော်လိုက်လို့စဉ်းစားတော့အသေးသေးတော့လည်းလိုက်စဉ်းစားပြီးတော့ driver ညီလေးမင်းဆက်တဲ့ရဲ့အဲသူကဟိုဆွမ်းမ driver ဖြစ်တဲ့အတွက်အာသူ့ရဲ့စကားကိုလည်းကိုနားထောင်ရတယ်ဘာလို့ပြောဟိုသူနဲ့ကျွန်တော်နေရာဟိုတန်တန်းတူတူစဉ်းလာဖြစ်ပေမဲ့ပေါ့နော်အာသူကဟိုဆွမ်းမ driver ကျွန်တော်ကအာတာဖြစ်တဲ့အတွက်သူဖြစ်ရှင်တဲ့ပုံစံကိုလည်းကျွန်တော်မေးတယ်ပေါ့ညီလေးဘယ်လိုဖြစ်စေချင်လဲဘယ်လိုမျိုးလုပ်ပေးရမလဲကျွန်တော်လုပ်ချင်တဲ့ဟာလေးလည်းသူနဲ့တိုင်ပင်နေကြည့်တယ်ပေါ့နော်အဲ့လိုလေးနဲ့ဟိုရောက်တူတူပေါင်းဆက်ပြီးတော့ဒေချာလေးလောက်တာပေါ့ငါအဲ့အားရလေးကသူညီလေးမင်းဆက်တဲ့တော့ညီမလေးချူဆန်လို့သူတို့ရဲ့ idea လေးပေါ့နော် idea လေးဆိုတော့ညီလေးမင်းဆက်တဲ့ကနေပြီးတော့ငါအဲ့လိုမျိုးကိုယ်ရဲ့အဲ့လိုလေးနောက်ဆုံးမှပြောချင်တယ်ဆိုတော့ okay ဟိုကိုပြောမယ်အဲ့ဒါကျွန်တော်ကဒီပုံမှာဘယ်လိုပုံစံနဲ့ပြောမလဲပေါ့နော်အဲ့ကိုကလည်းကိုနည်းနည်းလေးဟိုဘယ်လိုပုံမလဲကိုကျွန်တော်စဉ်းစားထားတဲ့အတိုင်းလေးပဲကျွန်တော်ပြောလိုက်တာပေါ့ตาจ๋านี่แล้วสรเอาหลุเลยไม่หอบก็จริงถ้าเราโกเอ้คาแรคเตอร์โอ้เว้ยฉันเอาตาเตยส่งไล่ตาไปชื่อออกเนาะอเปญปုံซันเนาะฉันเอาอเปญปုံซันตะตะชื่อออกดีแล้วมาเตยส่งไล่โหลอเปญมาดีโหลยี้เว้ยโหลတော့ไม่เปลี่ยนซิจริงป่ะเนาะโจหาจ๋าแล้วเลยถ้าเราอ่ะตาเตยส่งผิดแต่ด้วยจ่ายาซะอยู่กูก็เราพวกก็ปีเปลี่ยนเอาเตยส่งตัวเราตองเลยชื่อเลยไอ้ล่ะเอาหลุสรเราเอาหลุใส่เนี่ยเว้ยหลุดตาป่ะตาจ๋าเลยจ๋ากูเราไม่ชื่อป่ะကျွန်တော်ရဲ့ရုပ်ပုံစံကိုကြည့်ပြီးတော့ဒီ character ပုံเนาะ character ပုံစံကိုကြည့်ပြီးတော့ကျွန်တော်ရဲ့ဒီပုံစံကိုကြည့်ပြီးတော့ light တယ်လို့ထင်ကြလို့ကျွန်တော်အဲ့လိုမျိုးလာပြီးတော့ဒီဇလန်ကိုပေးတာဖြစ်မှာပေါ့ကျွန်တော်အဲ့လိုပဲတင်ပါတယ်ဟိုဘယ်လိုခေါ်လဲ light တယ်ဆိုတော့ကျွန်တော်ကလည်းအရှိမအဲ့လိုမျိုးခနဲ့တက်တက်ရွတ်တက်တက်အဲ့လိုမျိုး
လုတ်ထားတာရှိတာဘူးအဲ့လိုဟာကြတော့ကျွန်တော်မြင်မှုထားတဲ့ပုံစံဆိုတော့ဒီဇာလိုင်းဆိုရင်တော့ကျွန်တော်လည်းဟာလိုက်မယ်ဆိုပြီးတော့မျိုးလုံးထဲမှာမြင်မှုထားတဲ့အခန်းလေးရှိတာပေါ့နော်ခန်းလေးရှိတဲ့အတွက်ကျွန်တော်လာအပ်ကြတော့ဟုတ်လုံးဆိုင်ရတဲ့ character အတိုင်းကလုံးဝအပြင်ကလူတွေကလုံးဝတခြားစီဟုတ်စားကောင်တစ်ခုဖတ်လာပြီဆိုတော့ကျွန်တော်အဲ့စားကောင်တိုင်းမှာကျွန်တော်အပြင်မှာနေရအောင်နော်ဒါကတချင်းဆိုတော့တရက်နှစ်ရက်လောက်ပဲဆိုတော့တိတ်မကြောက်ဘူးပေါ့တကယ် CV ရိုက်တာပဲဖြစ်ဖြစ်ရုပ်ရှင်ရိုက်တာပဲဖြစ်ဖြစ်တကယ်ကျွန်တော် character ထည့်တာပြီဆိုတော့ကျွန်တော်အဲ့တိုင်းမှာနေအပြင်မှာလေအဲ့လိုပေါ့နော်အဲ့လိုပုံစံတိုင်းသွားတယ်လာတယ်စားတယ်စိတ်အဲ့လိုမျိုးလှုပ်ရှားမှုတွေလှုပ်ကြည့်တယ်ပေါ့နော်အဲ့လိုအဲ့စိတ်ကိုဖြည့်အောင်ကျွန်တော်အပြင်မှာတည်းကမွေးထားပေါ့အဲ့လိုဆိုတော့စားကောင်တစ်ခုလုံးစိတ်ကိုကျွန်တော်ထည့်တာပေါ့အပားရိုက်ခံရတာတဲ့ပိုင်းခံရတဲ့ဆိုးတော့ဗောဒီထဲမှာပြောပြလိုက်အတိတော့မှာဆိုလို့နောက်ဆုံးအဲ့တခြင်းလေးထွက်တာနောက်ဆုံးငန်းလေးကိုတစ်ချက်ကြည့်ကြည့်လိုက်ဟုတ်ကောင်မလေးကမကြမ်းဘူးအဲ့မှာကျွန်တော်တို့ကောင်မလေးလည်းချူးဆက်ရလည်းမကြမ်းဘူးကျွန်တော်လည်းအဲ့လိုမျိုးကြမ်းတာမျိုးမရှိဘူးနှစ်ယောက်ကပပလေးပဲသွားတာအကြောင်းပြောပပမျက်လုံးနေမှာပဲပေါ်အောင်ဗောနော်လုံးလုံးလုံးတာချူးဆက်လည်းပြင်မှာသူကဆိုအေးဆေးသေးအေးပါလေအေးတဲ့အတွက်သူ driver ပြောတာလို့အကုန်နာခံနဲ့အကုန်လိုက်လုပ်တယ်ဗောနော်ကျွန်တော်လည်း driver ညီလေးမဆက်သေးပြောတော့ဥစ္စာကိုပဲကျွန်တော်လိုက်လုပ်တယ်ပေါ့နော်တလေးစားစားနဲ့နှစ်အောင်လုံးကလိုက်လုပ်တာဖြစ်တဲ့အတွက်ဒါအရင်ကောင်လည်းကမစီမမိတော်မျိုးတော့မရှိဘူးပေါ့တောင်တောင်တန်တိုင်းမင်မင်နဲ့အလုပ်ကိုအလုပ်လုပ်တဲ့အချိန်မှာတေချာလေးတောင်တောင်ပြောကြဆိုကြလုပ်ကြတာဖြစ်တဲ့အတွက်အဆင်ပြေတယ်ပေါ့နော်ဟုတ်အဲ့တော့တခြားဟာရေကျွန်တော်ရိုက်ထားရှိပါတယ်ဒါမဲ့တချို့ဟာလေးကြောက်လဲဒီလိုမျိုးပေါ့ဇက်ကောင်တွေကဘာလို့ဆိုတော့ဒီဇက်ကောင်တွေကတပတ်ပြန်ပြန်လဲလာတာကိုပြန်လာလဲတာဖြစ်တော့ကျွန်တော်တို့မှလည်းတချို့ဟာကြောက်အများကြီးရွေးချယ်စရာမရှိဘူးပေါ့နော်ဟိုအခြေအနေရပါအခြေအနေချင်းကရကျွန်တော်တို့မှဟိုဇက်ကောင်အများကြီးကျွန်တော်တို့မှရွေးချယ်စရာမရှိဘူးကျွန်တော်တို့ရလာတဲ့ဇက်ကောင်လေးတွေကိုဘယ်လိုဟို creation လုပ်ပြီးတော့သူတို့ဆောင်မလဲဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်မလဲအများကြီးထွက်လာတဲ့ခါကျရင်လည်းဟိုပါဘောနော်မရိုက်ပဲနဲ့ထားလိုက်တော့ဘောနော်တချို့ဟာကြောက်လဲကျွန်တော်မရိုက်ပဲထားလိုက်တာရှိရပါဘောနော်အများကြီးထွက်လာတဲ့ခါကျရင်ဒါပေမဲ့တချို့ဟာလေးတွေလုပ်တချို့တခြားဇက်ကောင်အစ်တလေးတွေလုပ်ပြီးွားပြီးဆိုရင်ဒီလိုမျိုးဇက်ကောင်လေးကတပတ်ပြန်လာတဲ့ခါကျရင်လည်းဇလန်းကိုကျွန်တော်ကြည့်တယ်ပေါ့ဇလန်းကိုကြည့်တယ်ဇလန်းကအဆင်ပြေတယ်ဇလန်းကစမ်းတယ်ဆိုရင်တော့လုပ်ပြတယ်ပေါ့။အဲ့လိုလည်းမဟုတ်ပါဘူးဗျ။ပရိသတ်ကတော့သူတို့ဘယ်စက်ကောင်မဆိုပေါ့နော်။သူတို့ကြိုက်ကြပါလေ။အားပေးကြပါလေ။ဒီလိုမျိုးကာရိုက်တာကြီးမှမဟုတ်ပါဘူး။တချို့စက်ကောင်တွေဆိုလည်းအဓိကတေးဥဆောင်တဲ့သူကြီးကပီပီပြင်းပြင်းလေးနဲ့ခြောက်ပြဖို့ပေါ့နော်။အဲခြောက်ပြအောင်ခြောက်ပြနိုင်ဖို့စူးစမ်းအောင်။အဲ့လိုမျိုးပီပီပြင်းနဲ့ခြောက်ပြနိုင်အောင်စူးစမ်းတဲ့သူတွေဆိုပရိသတ်ကတော့ဘလို့စက်ကောင်မဖြစ်ဖြစ်အားပေးကြပါလေ။ဒီလိုမျိုးစက်ကောင်ကြီးတွေရဲမှတော့မဟုတ်ပါဘူး။ကျွန်တော်အမြင်ပါဟုတ်။အစိုးရမအောက်သေးပါဘူး။လုံးလုံးကြာရှိပါသေးတယ်။အကြခင်ပြောမှာပေါ့သူကဆိုအချိန်တိုင်းတော့ပြောဟုတ်အဲ့လိုတော့ကိုကိုမပြောချင်ပါဘူးအဲ့လိုတော့ကျွန်တော်မသိဘူးကျွန်တော်ကြိုက်တာမကြိုက်တာကျွန်တော်လည်းမပြောတတ်ဘူးဒါကျွန်တော်အာရုံနဲ့ကျွန်တော်ဆိုတော့အဲ့လိုမျိုးမပြောချင်ပါဘူးကိုကျွန်တော်အဲ့လိုမျိုးလည်းမှလည်းမပါပါဘူးဒီရမ်းမဲ့ကျွန်တော်နေတော့ဟုတ်အသေးဆွဲလည်းမဟုတ်ပါဘူးအသေးဆွဲကြိုက်တယ်လည်းမဟုတ်ပါဘူးဒီလိုပဲပေါ့ဟိုဟာကျွန်တော်လှုပ်လာတဲ့နှစ်အရာပြီးတော့ကျွန်တော်ကြိုက်ထားတဲ့ဇလန်းတွဲလေးရဟိုနော်ပြိတ္တတချို့ဟာလေးလက်ခံအားပေးကြလို့ကျွန်တော်ဒီမျိုးလူသိတဲ့နေရာလေးကိုနည်းနည်းရောက်လာတော့ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲ့လိုမျိုးအဓိကတော့ကျွန်တော်လုပ်တဲ့ကျွန်တော်တေးဥဆောင်တဲ့ဥစားလေးကိုပြိတ္တဟိုပုံမဟုတ်ရင်တော့တချို့တော့ကလက်ခံပေးတဲ့အတွက်ပေါ့နော်လက်ခံပေးတဲ့အတွက်ကျွန်တော်ကိုဟိုဒီမိုက်ကလက်ခံပေးတဲ့အတွက်ပေါ့ကျွန်တော်ဒီလိုနေရာလေးရောက်လာတော့ဟုတ်တယ်ရမကွဲဘူးကျွန်တော်ခက်တယ်အဲ့အဲ့လိုလည်းမဟုတ်ပါဘူးဒါအသေးကအဲ့လိုမျိုးကျွန်တော်ကအချိန်ကြာကြီးကျွန်တော်ကွဲမနေဘူးအဲဘယ်လိုခေါ်မလဲကွဲရဆိုတော့ကျွန်တော်ကအဲ့လိုမရှိဘူးကျွန်တော်ကအဲကိစ္စတစ်ခုဆိုကျွန်တော်ဘယ်တော့မှနောင်နာပြန်မရတတ်ဘူးအဲကိုနောင်နာရောက်နေလို့လည်းဘာမှမထူဘူးအထူးလို့ဆိုတော့ကျွန်တော်ကရှေ့ပဲရှောက်တယ်ရှေ့ပဲဆက်ရှောက်တယ်ကျွန်တော်နောက်ပြန်ဘယ်တော့မှပြန်မလှည့်တတ်ဘူးဟုတ်ဘူးဗျခံစားချက်ကအာရှိတဲ့အချိန်ကြတော့လေရှိတယ်အဲသူကသူ့အချိန်လေးပေါ့နော်ဒါပေမဲ့ခံစားချက်မဲ့သွားတဲ့အချိန်ကြရင်လည်းဘာမှမရှိတော့ဘူးကျွန်တော်ချစ်တာတော့ချစ်တယ်လေချစ်တာတော့ချစ်တယ်လေကျွန်တော်ခဏတော့ပြောဦးပါလေတယောက်နဲ့တယောက်ချစ်ချင်းထပ်တူကြတဲ့သူနဲ့မှာပေါ့နော်အဲ့လိုမျိုးလေးပါပဲကျွန်တော်ကအပြန်အလှန်ချစ်ချင်တော့တဖက်သက်ကြီးဘက်ကတချို့ဟာတွေကလေးတောင်းမှုရှိတဲ့ဆက်ဆံမျိုးလေးဆိုရင်ကျွန်တော်ကအရင်တိတ်ရှိနေဆက်ချင်တော့ဟောဒါကတော့လူပဲဗျာဟုတ်တယ်မလားအချိန်တိုင်တော့ဒါရှိရင်တော့ဖြောက်ပြောင်းပါတော့ဒါတော့တိတ်ကြပါအကြောင်းမှမရှိဘူးဒါပေမဲ့အခုချိန်မှာကိုယ့်အလုပ်ကိုလုပ်မယ်ကိုယ့်ကိုလှုပ်ရှားရှိရလေးလုပ်မယ်စူးစမ်းအောင်ပဲပေါ့နော်ဒါတော့အချိန်တိုင်တော့ဒါသူ့ဟာသူတော့ကျွန်တော်တို့ကောင်မှမဟုတ်ပါဘူးအပြင်မှာလည်းသူ့ဟာနဲ့သူကရှိကြမှာတော့ကြာမှာပဲလို့ဆိုတော့သူ့ဟာလည်းအချိန်တိုင်တော့ဖြစ်လာပါတော့မပြောချင်ပါဘူးဒါတော့သူပြိသက်နဲ့သူတို့လေဒါသူအားပေးတဲ့သူကိုထိရင်တော့ချိုးတော့မကြိုက်ကြဘူးပေါ့ကျွန်တော်တို့လည်းဒါဟိုဆောင်လေလူမညာဆိုတာဒီလိုပဲ
သူဆောင်လာဖြစ်တဲ့အတွက်ပေါ့နော်သူဟာလေးကြောက်လေးတော့သူတို့အားပေးတဲ့သူဆောင်ဘက်ကဖြစ်ကြတော့ဘာမှပြောချင်မှာမဟုတ်ဘူးအဲ့လိုဆိုကျွန်တော်စိတ်ထဲမှာလည်းအဲ့လိုမျိုးရှိပါဘူးသူတို့ idol ဟိုဟာဖြစ်တဲ့အတွက်တော့ဒါနည်းနည်းတော့နည်းနည်းများတော့ဖြစ်ကြမှာပေါ့နော်အောင်မြင်မှုအဲ့ဒါကိုလည်းကျွန်တော်အဲ့လိုအောင်မြင်မှုရဲ့လို့ကျွန်တော်မတတ်မပါဘူးအဲ့လိုမျိုးပေါ့အောင်မြင်မှုဆိုတာဘာလဲဆိုတော့ကျွန်တော်အခုချိန်ထိတိတ်အဲ့လိုမျိုးမသိသေးဘူးပေါ့နော်မသိသေးဘူးဆိုတာကကျွန်တော်အလုပ်ကိုပဲကျွန်တော်အောင်ဆိုင်ပြီးလုပ်လိုက်တယ်စေနာထားပြီးလောက်လိုက်တယ်အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားလိုက်တယ်ကျွန်တော်ဒါပဲအဲ့ဒီအပေါ်မှာအောင်မြင်တာမအောင်မြင်တာတော့ဒါကျွန်တော်လိုမျိုးတိတ်ပြီးပြောအဲ့ဒါတိတ်နားမလဲဘောနော်အောင်မြင်မှုရတာမရတာဘောအော်လူတိတယ်တိတယ်ဘောမတိဘူးဆိုတော့မတိဘူးဘောကျွန်တော်စိတ်ထဲမှာအဲ့နှစ်ခုပဲရှိတယ်ဘူးပြအောင်မြင်မှုဆိုတာဘယ်လိုဖောင်းမလဲအောင်မြင်မှုဆိုတာဒါသူ့ဟာသူအချိန်တိုင်းတာတခုရလို့ရှိရင်ဘာကြီးဖြစ်မှညာကြီးဖြစ်မှတော့မဟုတ်ဘောနော်အောင်မြင်မှုဆိုတာကိုလုံးနိုင်တဲ့ရေကိုလုံးနိုင်တဲ့အချိန်ကြီးလုတ်သွားတာဒါအောင်မြင်မှုလည်းပဲအောင်မြင်မှုလို့ပဲကျွန်တော်မြင်တယ်ပေါ့ကိုအဲ့ဒီအချိန်မှာကိုရက်လိုက်ပြီဆိုရင်ဒါကိုရဲ့ဒါအောင်မြင်မှုပဲဒါကိုရတဲ့အောင်မြင်မှုပဲပေါ့နော်အဲ့တော့မှထပ်ပြီးတော့မကျင်တဲ့သူထပ်လုံနေမယ်ဆိုရင်လည်းထပ်ပြီးတစ်ဆင့်ထပ်သွားလို့ရှိရင်ဒါကိုရဲ့အောင်မြင်မှုပဲနော်အောင်မြင်မှုဆိုတာဘယ်တော့မှရက်တန်သွားတော့မရှိဘူးပေါ့အဲ့တော့ကျွန်တော်ကအောင်မြင်မှုလိုချင်တာထက်ဆိုင်ကျွန်တော်ဒီဘယ်လိုခေါ်မလဲကျွန်တော်လုတ်ချင်လို့လုတ်နေတာဒီအောင်ပါဒါပေမဲ့ဘာပဲလုတ်ပေါ့ဟိုစေတနာထားပြီးလုတ်တယ်စိတ်လေးနှိပ်ပြီးလုတ်တယ်ပေါ့အဲ့ဒါပါပဲအောင်မြင်မှုအရင်ကြီးအဲ့လိုမျိုးလူကြီးကြီးမှတ်မောရတယ်မှာတော့ကျွန်တော်မပေါ့ကျွန်တော်ကောက်ကလေးစိတ်ရိုင်းမယ်အလုပ်လေးအေးစိတ်လုပ်နေတာကျွန်တော်ရကျင်းတယ်လုပ်ချင်တာဈေးကွက်တော့အခုမှဘယ်လိုပြောမလဲအဆပဲရှိပါသေးတယ်ကျွန်တော်အခုမှစပြီးတော့တချို့ဇက်ရုပ်လေးတွေလုပ်ချင်တာလုပ်ခွင့်ရလည်းမဟုတ်သေးဘူးပေါ့နော်အခုမှကျွန်တော်နည်းနည်းလေးရွေးချယ်ခွင့်ရှိတာလေးတွေပေါ့နော်အဲ့ဒီထက်မှကျွန်တော်လုပ်ချင်တာလေးတွေကိုဟိုဘယ်လိုပေါ့မလဲအခုမှစလုပ်ရမယ်ဟာပေါ့နော်အရင်တုန်းကတော့ကျွန်တော်လေးတဲ့ဟာကိုပဲကျွန်တော်ဟိုဘယ်လိုပေါ့ကျွန်တော်ပေးတဲ့ဇက်ရုပ်ကိုပဲတော့အကောင်းဆုံးဖြစ်အောင်စူးစမ်းခဲ့တယ်ပေါ့အခုမှကျွန်တော်ဖြစ်ချင်တာလေးတွေပေါ့နော်တစ်ဆင့်လောက်သွားမယ်လို့စူးစမ်းနေလို့ပါဘူးဒီလိုဟုတ်ဟိုရုပ်ရှင်ကတကရိုက်ပြီးသွားပြီပေါ့နော်ဟိုမြမလက်ဝိတ်ကပေါ့နော်အဲ့ကားမှလည်းကျွန်တော်ဟိုအကောင်းဆုံးဖြစ်အောင်တော့ကျွန်တော်စူးစမ်းထားတယ်ပေါ့နော်ဟိုဒါပေမဲ့ကျွန်တော်မှအရင်ပြင်ဆင်ချိန်တိတ်မရှိဘူးဒါပေမဲ့ကြားတဲ့အချိန်လေးမှာတော့ကျွန်တော်အကောင်းဆုံးတော့ကျွန်တော်ပြင်ဆင်ထားတယ်အဲ့ကားလေးရိုက်ထားတယ်ပြီးတော့ယုံကြီးကားနှစ်ကားရိုက်ထားတယ်မြမလက်ဝိတ်ကတကပြီးတော့ကိုမြင့်မြတ်နဲ့ဟာတက်ကလေးတကပါပေါ့နော်အိတ်ကရိုက်ထားတယ်။ဒါပြီးတော့နောက်ထပ်လည်းအခုကျွန်တော်ရိုက်ဖို့လည်းရှိပါတယ်ယုံကြည်ပါပေါ့နော်။ဟိုဇလန်တွေကတော့ကျွန်တော်နောက်နှစ်လပိုင်းသုံးလပိုင်းလောက်မှကျွန်တော်ပြန်ဝင်ပြန်မယ်။ဒါထဲမှာတော့ရုပ်ရှင်ကားလေးတွေရိုက်ဖို့ရှိပါတယ်။ရုပ်တင်ပါလေဗျ။